မော်လမြိုင်ရေးတဝဲမက်ရှိပြည်တော်စုလမ်းမပေါ်မှာကင်အမျိုးသားလူမျိုးရေးတပ်မတော် KNL နဲ့ PDF ပူပေါင်းအဖွဲ့တွေကစက်တင်ဘာ18ရက်နေ့မှာနယ်မြေလုံခြုံရေးအတွက်ပူပေါင်းစစ်ဆေးခဲ့ကြတယ်လို့သိရပါတယ်။ရေးမျိုးနယ်အတွင်းနှစ်ကင်းလမ်းဝါစီဆိုင်အနီးပြည်တော်စုလမ်းမပေါ်ဖြတ်တန်းသွားလာနေတဲ့မော်တော်ယာဉ်တွေမှာစစ်ကောင်စီတပ်သားတွေနဲ့စစ်ကောင်စီဘက်တော်သားတွေပါဝင်ခြင်းရှိမရှိစစ်ဆေးခဲ့တာလို့အမှတ်3စစ်သေးတာကွဲတောင်ပိုင်းတိုင်းကအသိပေးထုတ်ပြန်ပါတယ်။အလို့စစ်စေးရမှာပြည်သူတွေအနေနဲ့အပြည့်အဝပူပေါင်းပါဝင်ပေးခဲ့တယ်လို့ဆိုထားပြီးမော်လမြိုင်ရေးတဝဲလမ်းမပေါ်မှာတော်လှန်ရေးပူပေါင်းအဖွဲ့တွေဟာနေ့တိုင်းစစ်ဆေးမှုတွေပြုလုပ်နေရလို့သိရပါတယ်။မော်လမြိုင်မှုတုံရေးတပ်မျိုးစစ်ရဲ့တဝဲဘိတ်လမ်းမှာသွားလာနေတဲ့မော်တော်ယာဉ်တွေအနေနဲ့စစ်ဆေးမှုကိုကြီးပြူစွာလက်ခံဖို့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေပစ္စည်းတွေတင်ဆောင်တာမျိုးမပြုလုပ်ဖို့ပြည်သူတွေအနေနဲ့စစ်ကောင်စီတပ်ရင်းတွေနဲ့လိုက်ပါစီးနင်းတာမျိုးမပြုလုပ်ကြဖို့နဲ့အခြားထိုင်းသားလက်နက်ကိုင်အဖွဲ့တွေကအသုံးပြုတဲ့ရင်းတွေကလည်းကြီးပြူစွာအစစ်ဆေးခံဖို့ဒုစစ်သေးတာခွဲမှုရုံအမှတ်3စစ်သေးတာခွဲတောင်ပိုင်းတိုင်းကအသိပေးထုတ်ပြန်ထားပါတယ်။